chin de kwa no pi de kwa ne me on sa de nga ma na sa ne myin me me a tu song so me sa nai do jong ji go sa twa ke mi bi a chi ye a man go but when we mean to love say cha lai bi kwe say de na shin ma le twa say de na shin ma le twa de ge chu de so ye ne le ma lo mo le yo e o ji ye pwe pa ko a tu kho ga ye sai kai bo tin ba ma la chicken ja ba se tame ye ta pi wa man di ko pyo ya bu say the nation bali twa say the nation bali twa again today so ye ne ne ma lo mo le yo e o ji ye pwe pa ko a tu kho ga ye sai mamala pero pero ni ya mi ta on chike ja ba se ta me yi ta pi wa pan di go ma pyo ya pu ta me yi ta pi wa pan di go ma pyo ya pu ta me yi ta pi wa pan di go ma pyo ya ကဲဒီဆိုတော့အာမန်အပြည့်နဲ့ဒီတစ်ခေါက်တော့ခုနကတော့အရသာတွေပြောပြီးဒီတစ်ခေါက်ထမင်းတောက်ပြီးတဲ့ညီလေးကိုရဲလေးပထမဆုံးပြောပေးပါဦးခင်ဗျာအာသူသက်ရွယ်နေပေါ့နော်ကျွန်တော်တို့98ရာသချင်းလေးကိုဒီလိုရှင်းမှုမပြတ်ဘဲနဲ့အကောင်းဆုံးကိုပိုင်ဟန်လေးနဲ့ဒီဆိုသွားတာအရန်ကိုချီကျူးပါတယ်ဒီလိုကီးကဝင်လိုက်လို့ပေါ့နော်မျိုးမျိုးပြောင်းသွားတဲ့ဟာကိုတကယ်ဆိုရဲတဲ့တတိကိုတော့ချီကျူးပါတယ်အဲ့အတွက်အောင်လီသာကျော်ဘုတ်တွေအများကြီးလှုပ်ပေးကြပါလို့ပရိသတ်တွေကျေးဇူးတင်ပါတယ်ခင်ဗျာဟာပြောချင်တယ်မချမ်းအစ်စ်နိုင်မှာတော့လေအခက်ခဲလေးတွေလူတိုင်းရှိတာပေါ့နော်ဆိုတော့အဓိကကြော်ဖြတ်ခြင်းနဲ့စိတ်ကြော်ဖြတ်နိုင်တဲ့စိတ်ကအရေးကြီးဆုံးပါပဲအမရကံကောင်းပါစေလို့ပဲပြောချင်ပါတယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးပါမဆွေဘုညာရောကသားပြောထားတဲ့အထဲမှာပြိုင်မွေးဆိုတဲ့အတွက်ကြောင့်မလို့ပြိုင်မွေးစီကံရဒါကုံမလုံးနိုင်တဲ့ဟာကိုလုံနိုင်ရမယ်ဆိုတဲ့ဆန္ဒနဲ့ဇွဲနဲ့ရှိပြီးတော့အခုလောလုတ်ပြသွားနိုင်တယ်ကိုအယံရောဂုံယူပါတယ်လို့ကျေးဇူးတင်ပါတယ်။နောက်ဗုဒ္ဓမြတ်ကြီးရပါစေ။ပြီးရစီကျေးဇူးပါတယ်။